မင်္ဂလာပါဒီကနေ့ယူဝဗေဒ chapter 8 electric potential အခန်းကသင်ခန်းစာအမှတ်2 lesson 2ကိုသွားမှာဖြစ်ပါတယ်ဒီ lesson 2အနေနဲ့ပထမဦးဆုံး test မှာပါတဲ့ electric potential at the point in an electric field စက်ကွင်းတစ်ခုထဲမှာရှိတဲ့အမှတ်တစ်နေရာမှာဖြစ်ပေါ်နေတဲ့ electric potential နဲ့ပတ်သက်တဲ့ example နဲ့ exercise များကိုတွေ့ဆုံမှာဖြစ်ပါတယ်အဲ့ဒါပြီးရင်တော့ total electric potential ကိုသွားမှာပဲနောက်ဆုံးအနေနဲ့ကတော့ electric potential difference ဒီအပိုင်း၃ပိုင်းကိုသင်ကြားသွားမှာဖြစ်ပါတယ်အခုပထမဦးဆုံးအနေနဲ့ example and exercise သူကစက်ကွင်းထဲမှာရှိတဲ့အမှတ်တစ်နေရာမှာဖြစ်ပေါ်နေတဲ့ electric potential နဲ့ပတ်သက်တဲ့သင်ရိုးစာအုပ်မှာပါတဲ့နမူနာပု္ပ္ပစာနဲ့လေ့ကျင့်ခန်းပု္ပ္ပစာများကိုပြပြသွားမှာဖြစ်ပါတယ်အခုဒီထဲမှာပထမဦးဆုံးအနေနဲ့ example 1ကိုပြပါမယ် example 1မှာfind the electric potential at a point 3 meter from the point charge plus 6.0 into 10 to the power minus 9 coulomb ပု္ပ္ပစာကဒီလိုပေးထားတာပါသူကပင်မလျှပ်စစ် source charge 6.0 into 10 to the power minus 9 coulomb ကနေပြီးတော့အကွာအဝေး3 meter 3 meter မှာရှိတဲ့အမှတ်တနေရာ၌ဖြစ်ပေါ်နေသောelectric potential ကိုရှာပါလို့တွက်ခိုင်းတဲ့ပုံစံဖြစ်ပါတယ်အဲ့တော့ဒီပုံစံကိုတွက်ဖို့အတွက်အရင်ဆုံးပေးထားခြင်းများကိုကြည့်ပါမယ်ဒီမှာ3 meter ဆိုတာ charge ကနေပြီးတော့အမှတ်စီသို့အကွာအဝေးအားကိုပေးတာဖြစ်ပါတယ်အဲ့ဒါပြီးရင်သူ့ရဲ့ source charge ကိုပေးပါတယ်အဲ့တော့ဒီ charge ဒီစက်ကွင်းကိုဖြစ်ပေါ်စေသော charge ဖြစ်ပါတယ်အဲ့ဒီစက်ကွင်းမှာစက်ကွင်းကိုဖြစ်ပေါ်စေတဲ့ဒီ charge ကနေ3 meter လို့ပြောပါတယ်ဒါကြောင့်ဒီမှာရှိတဲ့3 meter သည်အကွာအဝေးဖြစ်လို့ r equal to 3 meter လို့ရေးပါမယ်အခုဒီမှာပေးထားတဲ့ charge ကတော့သူကဒီလျှပ်စစ်စက်ကွင်းကြီးကိုဖြစ်ပေါ်စေတဲ့ source charge ဖြစ်လို့သူက Q ကြီးဖြစ်ပါလိမ့်မယ်ဒါကြောင့် Q is equal to plus 6 into 10 to the power minus 9 coulomb ပါအဲ့တော့သူ့ကိုတွက်ဖို့အတွက်အသုံးပြုရမယ့် formula ကတော့သူက electric potential at the point in an electric field ကိုဖော်ပြတဲ့ B is equal to K Q by R ပဲဖြစ်ပါတယ်သို့အတွက်ကြောင့်အဲ့ဒီ formula မှာအသုံးပြုရမယ့် K တန်ဖိုးကိုဒီပု္ပ္ပစာအတွက်ကျောင်းသားများသိထားမယ့်တန်ဖိုးကိုချရေးရမှာဖြစ်ပါတယ် K ဟာအရင်တည်းကသိပြီးသားပါ K တန်ဖိုးသည် chapter 7နဲ့ကကြားကနေနဲ့ပတ်သက်လို့ဘာမှမပြောရင်စံကြားကနေဖြစ်ယူဆပြီးတော့ K is equal to 1.4 by astronaut is equal to 9 into 10 to the power 9 newton meter square per coulomb square ကိုရေးပါမယ်အဲ့ဒါပြီးအသုံးပြုမဲ့ formula ဖြစ်တဲ့ B is equal to K Q by R ကိုရေးပါမယ်ဒီပုံစံနည်းဟာ electric potential at the point in an electric field သူ့ကိုဖော်ပြတဲ့ပုံစံနည်းဖြစ်ပါတယ်ဒီထဲမှာပေးထားချက်မှာရှိတဲ့ကိန်းဂဏန်းတန်ဖိုးများကိုအစားသွင်းပါမယ်အစားသွင်းပြီးတော့ဒီကိန်းဂဏန်းတန်ဖိုးများကိုရှင်းတဲ့အခါမှာသူက electric potential ရဲ့တန်ဖိုးကိုရမှာဖြစ်ပါတယ်ဒီမှာသတိထားရန်ကရှေ့မှာလည်းပြောခဲ့ပါတယ်ဒီ B is equal to KQ by R ဆိုတဲ့ potential ကိုတွက်တဲ့ပုံစံနည်းကိုသုံးမယ်ဆိုရင်ဒီ B ဟာ scalar quantity ဖြစ်နေတဲ့အတွက်ကြောင့်ပုံစံနည်းထဲမှာအစားထိုးတဲ့ charge Q ရဲ့တန်ဖိုးများကိုအစားထိုးတဲ့အခါမှာလက္ခဏာပါထည့်သွင်းတွက်ချက်ပါလို့ပြောထားတာဖြစ်ပါတယ်ဒါကြောင့်မလို့ဒီမှာ Q တန်ဖိုးကိုအစားသွင်းတဲ့အခါမှာ plus 6 into 10 to the power minus 9လို့အစားထိုးပါမယ်သူ့ကိုရှင်းတော့သူက positive potential ဖြစ်တဲ့အပေါင်းတန်ဖိုးရမှာဖြစ်ပါတယ်ဒါကြောင့်ရရှိတဲ့တန်ဖိုးကို plus 18 volt လို့ရေးပေးရမှာဖြစ်ပါတယ်အဲ့ဒါပြီးရင်တော့ဒုတိယပု္ပ္ပစာဖြစ်တဲ့ example 2ကိုသွားပါဒီ example 1နဲ့ example 2ကအသုံးပြုတဲ့ပုံစံနည်းပု္ပ္ပစာရဲ့မေးတာတွက်ပုံတွက်နည်းအားလုံးတူပါတယ်ကဏ္ဍလေးပဲပြောင်းထားပါတယ်အဲ့တော့ဒီမှာထူးခြားတာတစ်ခုကသူက charge ကို example 2မှာအနှုတ် negative နဲ့ပေးထားတာဖြစ်ပါတယ်အဲ့တော့ဒီဟာလေးကိုတွက်တဲ့အခါမှာ formula မှာအစားထိုးရင်ဒီအနှုတ်တန်ကိုအစားသွင်းရမှာဖြစ်ပါတယ်အဲ့သင်ရိုးကိုစီစဉ်ခဲ့တဲ့ဆရာကြီးများရဲ့အဓိကသူ့ရဲ့လူလိုချင်တာကဒီ B ညီမျှခြင်း KQ by R formula ကိုသုံးရင် Q တန်ဖိုးကိုလက္ခဏာထည့်တွက်စေချင်တာပါဒါကြောင့်မို့လို့သင်ရိုးစာအုပ်မှာ example 1နဲ့ example 2ပုံစံတူတော်လည်းပဲသူကတစ်ခုကို positive charge ပေးတယ်တစ်ခုကို negative charge ပေးတယ်အဲ့လိုပေးပြီးတော့သူက example မှာတွက်ပြတာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီပု္ပ္ပစာနှစ်ပုဒ်ကိုတွက်တဲ့အခါမှာအဓိကအချက်သည် B is equal to KQ by R formula ကိုသုံးတဲ့အခါမှာ Q တန်ဖိုးပါ
ပါတဲ့လက္ခဏာများကိုထည့်သွင်းတွက်ချက်ရမှာဖြစ်ပါတယ်။သို့မှသာ electric potential ဒီ positive value negative value အပေါင်းတန်ဖို့အနှုတ်တန်ဖို့နှစ်မျိုးရှိတယ်ဆိုတာကိုသိမှာဖြစ်ပါတယ်။ဒီနေရာမှာပြန်ပြီးတော့စဉ်းစားဖို့ကောင်းတာကရှေ့ chapter 7မှာသင်ခဲ့တဲ့ E is equal to kq by r square ဒီ electric field intensity ကိုတွက်တဲ့ဥစ္စာတွေပါ။အဲ့ဒီမှာတော့Q တန်ဖိုးမှာပါတဲ့လက္ခဏာများကိုမထည့်ရပါဘူး။ဘာဖြစ်လို့လဲဆိုရင် E ဟာ beta quantity ဖြစ်လို့ဒီ electric field intensity ရဲ့ magnitude ကိုတွက်တဲ့အတွက်ကြောင့်သူကလက္ခဏာများမထည့်ရဆိုပြီးတော့ရှေ့မှာရှိခဲ့ပါတယ်။အခုဒီမှာပြန်ပြောရမယ်။ electric field intensity ကိုတွက်တဲ့ formula E is equal to kq by r square ကိုသုံးရင် Q တန်ဖိုးမှာလက္ခဏာများမထည့်ပါနဲ့။ဒီelectric potential ရဲ့တန်ဖိုးကိုတွက်တဲ့ V is equal to kq by r ကိုသုံးရင်တော့ Q တန်ဖိုးမှာလက္ခဏာများထည့်သွင်းတွက်ချက်ရမှာဖြစ်ပါတယ်။ဒီချက်ကလေးကိုပေါ်လွင်စေခြင်းတဲ့အတွက်ကြောင့်သင်ရိုးကိုစီစဉ်ခဲ့သူဆရာကြီးများကဒီမှာ example 1နဲ့ example 2ဆိုပြီးတော့လက္ခဏာလွှဲပြောင်းပြီးတော့တွက်ခိုင်းတာဖြစ်ပါတယ်။အဲ့တော့အခုဒီမှာပေးထားချက်သည်စောစောပုံစံတိုင်းမှာပဲ6 meter သည် charge ရှိမှအမှတ်သို့အကွာအဝေး distance ဖြစ်လို့ r ပါR is equal to 6 meter ပါပြီးရင်သူ့ရဲ့ charge Q ကတော့ negative value ဖြစ်ပါတယ်ဒါကြောင့် Q is equal to -3 into 10 to the power -9 coulomb မှာပြီးရင်ဒီမှာလဲ K တန်ဖိုးကျောင်းသားများကိုယ့်အသာကိုထည့်သွင်းတွက်ချက်ရမှာဖြစ်ပါတယ်ပုံစံကပေးမထားပါဘူးဒီကိန်းဂဏန်းတန်ဖိုးဒီအလွတ်ရပြီးသားတန်ဖိုးဖြစ်တဲ့9 into 10 to the power 9 Newton meter square per coulomb square ပါပြီးရင်ဒီ electric potential အမှတ်တစ်ခုမှာဖြစ်ပေါ်နေတဲ့ electric potential ကိုတွက်တဲ့ formula B is equal to kq by r ပါဒီထဲမှာကိန်းဂဏန်းတန်ဖိုးများကိုအစားသွင်းတဲ့အခါအခုဒီမှာကြည့်ပါသူက Q နေရာမှာသူ့ရဲ့လက္ခဏာပါထည့်သွင်းတွက်ချက်ထားတာတွေ့ရမှာဖြစ်ပါတယ်သို့အတွက်ကြောင့်တွက်ယူရရှိတဲ့အဖြေဒီအနှုတ်တန်ဖိုးဖြစ်တဲ့ -4.84ဒါကိုရရှိမှာဖြစ်ပါတယ်ဒါကြောင့်ဒီ example 1နဲ့ example 2ကနေဘာကို message ဆရာကြီးတွေကပေးလိုက်တယ်လဲဆိုရင်သူအဓိကပေးခြင်းတဲ့ message ဒီအဲ့တော့ Q တန်ဖိုးမှာလက္ခဏာတွေကိုထည့်သွင်းတွက်ချက်ပါဆိုတာကိုပြောခြင်းတဲ့အတွက်ဒီ example 1 2ကပုံစံ2ကိုသင်ရိုးစာအုပ်မှာနေရာပေးပြီးနှစ်ခုဖော်ပြထားခြင်းဆိုတာကိုသိစေချင်ပါတယ်အဲ့ဒါပြီးရင်တော့နောက်တစ်ပုဒ်ဖြစ်တဲ့ exercise number 12ကိုသွားတွေ့ပါမယ် exercise number 12က what is the radius of an equal potential surface of 30 volts surrounding a charge of plus 1.5 into 10 to the power -6 coulomb ကိုပြောထားတာဖြစ်ပါတယ်အဲ့တော့ဒီမှာသူမေးတာက equal potential surface တစ်ခုရဲ့ radius ကိုမေးတာပါ radius ကအဲ့ဒီ equal potential surface ကဘယ်မှာရှိတာလဲဆိုရင်အဲ့တော့သူက surrounding a charge of plus 1.5 into 10 to the power -6 coulomb ကိုပြောတာပါအဲ့တော့ဒီလျှက်စစ်ကနေပြီးတော့သူကအကွာအဝေးတစ်ခုမှာရှိတဲ့ equal potential surface ပါအဲ့တော့သူကအဲ့ဒီ equal potential surface ပေါ်မှာရှိတဲ့ potential ကတော့30 volt လို့ပြောပါတယ်ဒါကြောင့်30 volt သည်လျှက်စစ်ကနေအကွာအဝေး radius မှာရှိနေတဲ့ electric potential at the point in an electric field ပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီကနေပေးထားခြင်းများကိုကြည့်မယ်ဆိုရင်30 volt က B ပဲဖြစ်ပါတယ်ပြီးလို့ရှိရင်တော့ charge တန်ဖိုးသူဟာဒီစက်ကွင်းကြီးကိုဖြစ်ပေါ်စေတဲ့လျှက်စစ်ဖြစ်ပါတယ်ဒါကြောင့်သူ့ကို Q အကြီးနဲ့ရေးပါမယ် QG is equal to က plus 1.5 into 10 to the power -6 coulomb မှာဒီမှာလည်းပဲ K တန်ဖိုးစီအကြောင်းသားများမိမိဘာသာမိမိထည့်သွင်းရေးရမှာဖြစ်တဲ့အတွက်ကြောင့်မို့လို့ K is equal to 1/4 pi epsilon naught that is equal to 9 into 10 to the power 9 Newton meter square per coulomb square ပါအဲ့ဒါပြီးရင်အသုံးပြုမဲ့ formula ဖြစ်တဲ့ B is equal to kq by r ကိုခြာရေးပါမယ်အဲ့တော့ဒီ formula နဲ့ဒီပေးထားချက်တွေကိုကြည့်မယ်ဆိုရင် formula ထဲမှာသူကပေးထားချက်ပြောင်းနေတာက r ပဲဖြစ်ပါတယ် r ဒီ distance မှာ distance ဒီ charge q မှာအမှတ်စီလို့အကွာအဝေးပါဒီမှာ equal potential surface ရဲ့ radius ဆိုတာကလည်းဒီ charge q ကနေပြီးတော့အမှတ် pt အကွာအဝေးပဲဖြစ်တဲ့ကြောင့်တွက်ယူရမယ်တန်ဖိုးစီR ပဲဖြစ်ပါတယ်သို့အတွက်ကြောင့် R ကိုဒီပုံစံကြီးကနေတစ်ဖက်ထဲကိုရွှေ့လိုက်ရင် therefore R is equal to kq by b ဆိုတာရရှိလာမှာဖြစ်ပါတယ်အဲ့တော့ဒါရပြီးရင်တော့ပေးထားချက်မှာပေးထားတဲ့တန်ဖိုးများအားလုံးကိုအစားသွင်းပြီးတွက်လိုက်မယ်ဆိုရင်
R တန်ဖိုးသည်0.45 into 10 to the power 3 သို့မဟုတ်450 meter ဆိုတဲ့အဖြေလေးကိုရရှိမှာဖြစ်ပါတယ်အခုဒီပု္ပ္ပစာကလည်းပဲ electric potential at a point in an electric field ကိုပေါ်ပြတဲ့ B is equal to KQ by R ပုံစံနည်းကိုအသုံးပြုပြီးတွက်ချက်တဲ့ပု္ပ္ပစာပဲဖြစ်ပါတယ်အဲ့တော့ဒီမှာကတော့သူက B ကိုပေးထားပြီးတော့ R ကိုမေးတာဖြစ်ပါတယ်ရှေ့ကပု္ပ္ပစာလေးတွေမှာတော့သူက Q တွေ R တွေကိုပေးပြီးတော့ B ကိုမေးတာပါအဲ့တော့ဘယ်ပု္ပ္ပစာပဲဖြစ်ဖြစ် K တန်ဖိုးကိုတော့ကျောင်းသားများကကိုယ့်ဟာသာကိုရေးနိုင်ရမှာဖြစ်ပါတယ်အခုဆက်လက်ပြီးတော့နောက်တစ်ပုဒ်ဖြစ်တဲ့ exercise 30လေ့ကျင့်ခန်းနံပါတ်73ကိုသွားပါမယ်လေ့ကျင့်ခန်းနံပါတ်73မှာ the electric potential and the magnitude of the electric field intensity at a point at some distance from a point charge are 300 volt and 100 newton per coulomb respectively လို့ပြောထားပါတယ်အဲ့တော့ဒီမှာပေးထားတာကသူကလျှက်စစ်တစ်ခုကနေအကွာအဝေးတစ်ခုမှာရှိနေသောဖြစ်ပေါ်နေသော electric field intensity နဲ့electric potential တို့ရဲ့ပမာဏတန်ဖိုးများပါအဲ့တော့ electric potential ရဲ့တန်ဖိုးသည်300 volt ဖြစ်ပြီးတော့ electric field intensity ရဲ့တန်ဖိုးသည်100 newton per coulomb လို့ပြောပါတယ်ပြီးရင် number A က how far is the point from the charge ဒီအမှတ်ကလေးကလျှက်စစ်ကနေအကွာအဝေးဘယ်လောက်မှရှိတယ်လို့မေးတာပါ B က what is the magnitude of the charge ထိုလျှက်စစ်ရဲ့ပမာဏ Q ကိုမေးတာဖြစ်ပါတယ်အဲ့တော့သူ့ကိုတွက်ဖို့အတွက်ပေးထားချက်နှစ်ခုဖြစ်တဲ့300 volt 100 newton per coulomb ဒါတွေကဘာကိုပေးတာလဲ volt ဆိုတာက potential ကိုပေးတာဖြစ်လို့ B is equal to 300 volt သူဒီ electric potential at a point in an electric field ဖြစ်ပါတယ်အဲ့တော့နောက်တစ်ခုကတော့100 newton per coulomb သူက electric field intensity at the point in an electric field ဆိုလို့ E is equal to 100 newton per coulomb ဖြစ်ပါလိမ့်မယ်အဲ့တော့ဒီကနေပြီးတော့အကွာအဝေးကိုတွက်ဖို့အတွက် B ဆိုဒီမှာစောစောကပြောခဲ့ပါတယ် the electric potential at a point in an electric field စကွင်းတဲတွင်ရှိသောအမှတ်တနေရာတွင်ရှိသည့် electric potential လို့ပြောတာပါသူ့ကိုဖော်ပြတဲ့ပုံစံနည်းကရှေ့မှာပြောခဲ့မှုပါတယ်သူက at a point လို့ပြောထားပါတယ်ပုံစံမှာသိချာကြည့်ပါဒါကြောင့်မလို့သူကဒီအမှတ်တနေရာမှာဖြစ်ပေါ်နေတဲ့ potential ကိုဖော်ပြတဲ့ပုံစံနည်းကိုပဲသုံးတာဖြစ်ပါတယ်သို့အတွက်ကြောင့် electric potential at a point သူသည် B is equal to K Q by R ပဲဖြစ်ပါတယ်နောက်တစ်ခုကတော့ electric field intensity at a point သူကတော့ E is equal to K Q by R square လို့ဖြစ်ပါတယ်အဲ့တော့ဒီပုံစံနည်းနှစ်ခုကနေကြည့်မယ်ဆိုလို့ရှိရင်အဲ့တော့ဒီပုံစံနည်းနှစ်ခုမှာသူတို့နှစ်ခုကိုစားလိုက်မယ်ဆိုရင် B ကို E နဲ့စားလိုက်မယ်ဆိုရင်သူကအားလုံးခြေသွားပြီ R တစ်ခုပဲကျန်မှာဖြစ်ပါတယ်ဒါလေးကိုခြစားကြည့်ရင်ရရှိနိုင်ပါတယ် therefore R is equal to B by E ပါအဲ့ဒီချိန်မှာပေးထားချက်မှာရှိသော B တန်ဖိုး300နဲ့ E တန်ဖိုး100တို့ကိုထည့်သွင်းတွက်ချက်လိုက်မယ်ဆိုရင် R is equal to 3 meter ဆိုတဲ့ number A ရဲ့အဖြေကိုတွက်ယူရရှိပြီဖြစ်ပါတယ်အဲ့တော့ဆက်လက်ပြီးတော့ number B ကိုကြည့်ရမှာဖြစ်ပါတယ် number B ကဘာကိုမေးတာလဲဆိုရင် magnitude of the charge ကိုမေးတာပါ Q ကိုမေးတာဖြစ်ပါတယ်ဒီ Q ကိုတွက်ယူဖို့အတွက်အပေါ်မှာရေးခဲ့တဲ့ electric potential at the point ရဲ့ formula B is equal to KQ by R ကိုသုံးတွက်လဲရပါတယ်သို့ဒီမဟုတ် electric field intensity at the point E is equal to KQ by R square ကိုသုံးရင်လည်းရမှာဖြစ်ပါတယ် B ညီမျှချင်း KQ by R ကိုသုံးရင်တော့ B နေရာမှာ300ထည့်ရမှာဖြစ်ပါတယ်အဲ့တော့ B R တန်ဖိုးကတော့ခု3 meter ပါ E is equal to KQ by R square ကိုသုံးတွက်မယ်ဆိုရင် E ရဲ့နေရာမှာ100ထည့်ရုံပါပဲအဲ့တော့အဲ့ဒီကနေမှကျန်းနေတဲ့ K တန်ဖိုးကအကြောင်းသားများသိပြီးသားဖြစ်ပြီးတော့ကျန်းနေတဲ့ Q တန်ဖိုးကိုတွက်ယူရမှာဖြစ်ပါတယ်အခုဒီမှာတော့ဆရာတို့က electric field intensity ရဲ့ပုံစံနည်းကိုသုံးတွက်ပါမယ်ဒါကြောင့် electric field intensity at a point E is equal to KQ by R square ပါ therefore Q is equal to ER square divided by K ဖြစ်လာပါလိမ့်မယ်ထိုအချိန်မှာ E ရဲ့တန်ဖိုးသည်ပေးထားချက်မှာရှိတဲ့100 R ရဲ့တန်ဖိုးသည်တွက်ယူရရှိတဲ့3ဒါကြောင့်100 into 3 into 3ပါအောက်က K က9 into 10 to the power 9သူတို့ကိုအားလုံးအစားသွင်းပြီးတွက်ရင် Q ရဲ့တန်ဖိုးသည်10 to the power -7 coulomb ဆိုတဲ့တန်ဖိုးကိုရရှိမှာဖြစ်ပါတယ်ဒီတန်ဖိုးသည်နံပါတ် B မှာသူမေးထားတဲ့ charge ရဲ့ magnitude ပမာဏအဖြေပဲဖြစ်ပါတယ်အဲ့တော့ဒီပု္ပ္ပစာလေးပြီးရင်တော့နောက်တစ်ပုဒ်ဖြစ်တဲ့ exercise number 40ပု္ပ္ပစာနံပါတ်14ကိုတွက်ပါမယ်
Both are number Salima, a carbon nucleus has a charge of plus 6e. Carbon adenema barek, carbon nucleus has a charge of plus 6e. Chapter 7 nega pyoge bare, yes, digu, be a kama, nucleus to pure beta bale, nucleus to pure be in balloon pure be male, you are plus ze to pure, zedly, a damasema, dima carbon. Adamasanga 6 ရှိတဲ့ကြောင့် +6e လို့ပေးထားတာပါအဲ့ဒီချိန်မှာ e တန်ဖိုး0လို့ပါတယ် e တန်ဖိုးဒီပု္ပ္ပစာမှာလည်းပေးထားပါတယ်ပေးမထားခဲ့ရင်လည်းကျောင်းသားများဟာ e ဆိုတာကရှေ့မှာတည်းက chapter 7နဲ့ရပြီးသားဖြစ်ရပါမယ် e တန်ဖိုးဒီ 1.6 into 10 to the power minus 90 ကူလောင်ပါသူ့ကိုပေးပြီးတော့ပု္ပ္ပစာကမေးတာက find the electric potential and electric field intensity at 10 to the power minus 10 meter from the nucleus. So nucleus schema aqua away 10 to the power minus 10 meter ma ဖြစ်ပေါ်နေတော့ electric field intensity နဲ့ electric potential ကိုရှာပေးပါလို့ပြောတာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်ဒီပု္ပ္ပစာကနေပေးထားချက်များကိုအရင်ကြည့်ပါမယ် plus is 6e ဆိုတာ charge q ကိုပေးတာဖြစ်ပါတယ်သူဒီ q အကြီးဖြစ်မလား q သေးဖြစ်မလားဒီနည်းပြောရရင်စက်ကွင်းကိုဖြစ်ပေါ်စေတဲ့ source charge လားဖြစ်ပေါ်နေတဲ့စက်ကွင်းထဲမှာရောက်ရှိနေတဲ့ charge in the field လားဒါကိုဆုံးဖြတ်ဖို့လိုပါတယ်ဒီမှာကြည့်မယ်ဆိုလို့ရှိရင်မိကုံးမှာသူက at a point 10 to the power minus 10 meter from the nucleus မှာအမှတ်တနေရာမှာကိုပြောတာဖြစ်ပါတယ်အဲ့တော့ဒီ nucleus ဒီသူဒီစက်ကွင်းကိုဖြစ်ပေါ်စေတော့လျှက်စစ်ဖြစ်နေတဲ့အတွက်ကြောင့်သူကိုသင်ရိုးစာအုပ်ရဲ့မူအရကျူအကြီးနဲ့ရေးမှာဖြစ်ပါတယ်ဒါကြောင့်မို့လို့သူဒီ Q is equal to plus 6e ပါအဲ့တော့သူကိုကိန်းဂဏတန်ဖို့ဖြစ်အောင်ဘာလုပ်မလဲဆိုရင် electron တစ်လုံးရဲ့လျှက်စစ်ပမာ e တန်ဖို့ဖြစ်တဲ့ 1.6 into 10 power minus 90 ကူလောင်နဲ့မြောက်ပါမယ်ဒါကြောင့် Q is equal to plus 6 into 1.6 into 10 to the power minus 90ကူလောင်ရမှာဖြစ်ပါတယ်နောက်တစ်ခါပေးထားတာက10 to the power minus 10ဆိုတာအကွာအဝေး r ပဲဖြစ်ပါတယ်အဲ့ဒါပြီးရင်တော့စောစောကပြောသလိုပါပဲ k တန်မိုးစီကျောင်းသားများချရေးရမှာဖြစ်လို့ k is equal to 1 by 4 pi epsilon naught that is equal to 9 into 10 to the power 9 newton meter square per coulomb square ဒီတန်မိုးလေးကိုရေးပါမယ်အဲ့ဒါလေးရေးပြီးပု္ပ္ပစာကမေးတာကဒီ10 to the power minus 10 meter အကွာအဝေးမှာရှိနေတဲ့အမှတ်ကလေးမှာဖြစ်ပေါ်နေတဲ့ electric potential နဲ့ electric field intensity ကိုမေးတာပါအဲ့လိုမေးတဲ့အတွက်ကြောင့် electric potential ကိုတွက်မယ်ဆိုရင် electric potential at a point in an electric field ရဲ့ပုံစံနည်းဖြစ်တဲ့ B is equal to K Q by R ကိုသုံးပါမယ်အဲ့တော့ဒီပုံစံနည်းကိုရေးပြီးတဲ့အခါမှာပေးထားချက်မှာရှိတဲ့ကိန်းဂဏတန်ဖိုးများကိုအစားသွင်းပါမယ်ဒီနေရာမှာ Q တန်ဖိုးက positive ဆိုတော့အပေါင်းလက္ခဏာလေးထည့်ရေးပါပြီးရင်သူ့ကိုရှင်းလိုက်ရင်တော့ဒီ potential ရဲ့တန်ဖိုး B is equal to plus 86.4 volt ဒီတန်ဖိုးကိုရမှာဖြစ်ပါတယ်အဲ့တော့သူက positive potential ဖြစ်ပါတယ်အဲ့ဒါပြီးရင်ပု္ပ္ပစာကမေးသေးတာကနောက်တစ်ခုက electric field intensity ကိုမေးတာဖြစ်ပါတယ်ဒါကြောင့်မလို့ the electric field intensity at a point in an electric field စက်ကွင်းထဲရှိအမှတ်တစ်ခုနဲ့ဖြစ်ပေါ်နေတော့ electric field intensity ရဲ့ပုံစံနည်းဖြစ်တဲ့ E is equal to K Q by R square ကိုရေးပါမယ်ရေးပြီးလို့ရှိရင်အဲ့ဒါကမှတစ်ဆင့်သူ့ရဲ့တန်ဖိုးများကိုအစားသွင်းပါမယ်ဒီမှာကတော့ Q နေရာမှာလက္ခဏာထည့်စရာမလိုပါဘူးအဲ့တော့ဒီတန်ဖိုးတွေကိုရှင်းလိုက်တဲ့အခါမှာရရှိမဲ့ E တန်ဖိုးဒီ 86.4 into 10 to the power 10 newton per coulomb ဆိုတဲ့အဖြေကိုရရှိလာမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုရရင်ဒီမှာကြည့်တဲ့အခါမှာ electric potential ကတော့ scalar ဖြစ်နေ direction ပေါ်ပြရန်မလိုပါဘူးသို့သော electric field intensity ဟာအားလုံးသိပြီးသားဖြစ်တဲ့အတိုင်းသူက vector quantity ဖြစ်ပါတယ်ဒါကြောင့်သူ့ရဲ့လာရဘက်ကိုပြည့်စုံအောင်ပေါ်ပြရမှာဖြစ်ပါတယ်အဲ့တော့သူ့ရဲ့လာရဘက်ကိုပေါ်ပြမယ်ဆိုရင်ရှေ့မှာလည်းသင်ငယ်ဘူးပါတယ် direction သိချင်ရင်ဘာလုပ်သလဲရှေ့တုန်းကသင်ခဲ့တာက direction သိရင်ပုံဆွဲပါလို့မှာခဲ့ပါတယ်ဟုတ်ပြီပုံဘယ်လိုဆွဲမလဲပုံကပေးထားချက်အတိုင်းဆွဲပါလို့လဲမှာခဲ့ပါတယ်အဲ့ဒါဆိုရင်ဘာပေးထားပါသလဲ nucleus ပေးထားပါတယ် nucleus ဆွဲပါမယ်သူက plus ze ဒီပု္ပ္ပစာမှာဆိုတော့ carbon ဆိုတော့ plus 6e ပေါ့အဲ့ဒါပြီးရင်သူကနေအကွာအဝေး10 to the power minus 10 meter အဲ့ဒီနေရာမှာသူက electric field intensity ကိုရှာမှာပါ electric field intensity ကိုရှာခြင်းရင် electric field intensity ရှာမဲ့အမှတ်မှာဘာထားစဉ်းစားပါသလဲ
plus 1 coulomb ထားစဉ်းစားတယ်လို့ chapter 7ကသင်ပြီးသားဖြစ်ပါတယ်။ဘာဖြစ်လို့ plus 1 coulomb ထားစဉ်းစားတာလဲပြန်ပြီးတော့ပြောပါမယ်။ electric field intensity ရဲ့ definition မှာ the electric field intensity at a point in an electric field is the electric force acting upon a unit positive charge လို့ပါပါတယ်။အပေါင်း unit လျှက်စစ်ပေါ်ကိုသက်ရောက်နေသောလို့ပါတဲ့အတွက်ကြောင့်ဒီမှာ round unit ဖြစ်တဲ့ plus 1ကိုစဉ်းစားပါမယ်။အဲ့လိုစဉ်းစားတဲ့အခါမှာဘာကိုဆက်စဉ်းစားရတာလဲ nature of electric force ကိုစဉ်းစားပါလို့မှာခဲ့ပါတယ်။ nature of electric force လျှက်စစ်အားများရဲ့သဘာဝသည် like charges repels and unlike charges attract မျိုးတူသောလျှက်စစ်များတွန်းမယ်မျိုးမတူရင်ဆွဲတယ်လို့ပြောပါတယ်။အခုဒီမှာကြည့်ရင် nucleus သည် positive plus ပါ။မှတ်မှာထားမယ်လျှက်စစ်ကလည်း positive ပါ like charges repel တွန်းမှာဖြစ်ပါတယ်။တွန်းတဲ့အတွက်ဒီမှာဖြစ်ပေါ်နေတဲ့ force ဒီအခုဒီပုံမှာပြတဲ့အတိုင်း nucleus ကဝေးရဘက်ကိုပြမှာဖြစ်ပါတယ်။အဲ့ဒီ force ရဲ့ direction ဒီ electric field E ရဲ့ direction နဲ့အတူတူပဲဖြစ်ပါတယ်။ဘာဖြစ်လို့လဲ electric field intensity က electric force ပါလို့ definition မှာလည်းပြောပြီးသားဖြစ်ပါတယ်။ဒါကြောင့်မလို့ဒီပုံမှာမြင်ရတဲ့အတိုင်းဒီ electric field intensity ရဲ့ direction ဒီ nucleus စီလို့မဟုတ်ဘဲနဲ့ nucleus မှာဝေးရဘက်ကိုဥတည်တယ်လို့ရေးရင် direction ရပြီဖြစ်ပါတယ်။ဒါကြောင့်မလို့ဒီကမှတစ်ဆင့် beta E is directed away from the nucleus ဒီ field intensity ရဲ့ direction ဒီ nucleus မှဝေးရဘက်ကိုဥတည်တယ်လို့ဖြေပါဖြစ်ပါတယ်။ဒီ exact number 14နဲ့ပတ်သက်ပြီးတော့သင်ရုပ်ကိုပြုစုတဲ့ဆရာကြီးတွေရဲ့ရည်ရွယ်ချက်ကဘာရှိမလဲ။ဒီပု္ပ္ပစာနံပါတ်14ကအကြောင်းသားတွေကိုဘာတွေ message ပေးချင်တာလဲဆိုတာစဉ်းစားကြည့်ရအောင်ပါ။တကယ်တမ်းကတော့အခုဒီ chapter မှာ electric potential B ကိုတွက်ရုံပါပဲ။သို့တော့ရှေ့က chapter ကဖော်ပြတဲ့ electric intensity E ကိုပါဒီမှာပြန်တွက်ခိုင်းပါတယ်။အဲ့တော့ဒီမှာဆရာကြီးများရဲ့စေတနာသည်နံပါတ်1 B ရဲ့ formula နဲ့ E ရဲ့ formula ကိုကြည့်ရင်အလွန်တူပါတယ်။ B is equal to kg by r ပါ E is equal to kg by r square ဒီ formula နှစ်ခုကိုမရောထွေးစေရင်ပြန်ပြီးတော့ remind လုပ်တာဖြစ်ပါတယ်။နံပါတ်2အချက်လက် B ကိုတွက်စင်မှာကျူတန်မိုးထဲမှာအပေါင်းတို့များထည့်ပြီးတော့ E ကိုတွက်တဲ့အခါမှာကျူတန်မိုးမှာလက္ခဏာမထည့်ပါဘူး။ဒါလည်းသိသိချင်းပါတယ်။နံပါတ်3အချက်က B ဟာ electric potential ဟာ scalar quantity ဖြစ်ပါတယ် direction ဖော်ပြရမလို့ပါဘူး။ electric field intensity ကတော့ beta ဖြစ်နေတဲ့အတွက်ကြောင့်မလို့သူ့ရဲ့ direction ဥတည်ရဘက်ကိုဖော်ပြရန်လိုပါတယ်။အဲ့တော့ဒီပု္ပ္ပစာနံပါတ်14ဒီရှေ့ chapter 7တုန်းက field intensity ကိုဘာဖြစ်လို့ပြန်ထည့်ပြီးတွက်ခိုင်းတယ်လဲဆိုတာကျွန်တော်အထင်ကတော့ဒီအချက်3ချက်ကြောင့်တွက်ခိုင်းတာလို့ထင်ပါတယ်။ဒါကြောင့်ဒီအချက်3ချက်ကိုကျောင်းသားများသိထားရင်အကျိုးရှိမှာဖြစ်ပါတယ်။အခုဆက်လက်ပြီးတော့နောက်တစ်ခုကိုသွားပါမယ်။နောက်တစ်ပိုင်းကတော့ total electric potential ကိုတွေ့ယူတဲ့ပုံစံတွေပါ။အဲ့တော့ total ဆိုတာဘာလဲ total ဆိုတာပေါင်းတာပါ။အဲ့တော့ total ဆိုတဲ့စကားလုံးကိုဘာလို့ဒီမှာ potential မှာသုံးတယ်လဲ potential ဟာ scalar ပါ scalar ဆိုတော့じゃသူကပေါင်းရင် total ပါပဲနှုတ်ရင်ခြားနာခြင်း difference ပဲဖြစ်ပါ electric field intensity မှာတုန်းကတော့ electric field intensity က beta ကြီးဖြစ်နေလို့ direction တူရင်ပေါင်းတယ် direction မတူရင်ခြားနာတယ်ဒီလိုလာပါတယ်အခုဒီမှာကတော့ electric potential က beta မဟုတ်ပါဘူး scalar ပါပေါင်းလို့ရှိရင်သူ့ကို resistant လို့မခေါ်တော့ပါဘူးသူ့ကို total လို့ခေါ်မှာဖြစ်ပါတယ် electric field intensity E တုန်းကတော့သူက vector ဖြစ်နေတဲ့အတွက်ကြောင့်သူ့ကို total လို့မရေးပါဘူး resistant electric field intensity လို့ရေးပါတယ်အခုဒီမှာ potential ကတော့ scalar ဖြစ်လို့ total လို့ရေးမှာဖြစ်ပါတယ်အခုပထမဦးဆုံးအနေနဲ့ total electric potential at a point due to two charges အဲ့တော့အမှတ်တနေရာမှာလျှက်စစ်နှစ်ခုကြောင့်ဖြစ်ပေါ်နေတဲ့ electric field electric potential ရဲ့စုစုပေါင်းကိုတွက်ထုတ်တဲ့ပုံစံပဲဖြစ်ပါတယ်အခုဒီမှာခေါင်းစဉ်ကိုကြည့်မယ်ဆိုရင်သူကအမှတ်ကတက်မှတ်သေးပါ at the point လျှက်စစ်ကဘယ်နှခုလဲဆိုနှစ်ခုပါလျှက်စစ်နှစ်ခုရှိတဲ့အတွက်စက်ကွင်းနှစ်ခုဖြစ်ပါမယ်အဲ့ဒီစက်ကွင်းနှစ်ခုစလုံးကိုထဲမှာတနေရာထဲမှာရှိတဲ့အမှတ်မှာရှိတဲ့ electric potential ကိုရှာရန်ဖြစ်ပါတယ်သူ့ကိုနားလည်ဖို့အတွက်ဒီခေါင်းစဉ်အတိုင်းပုံရင်ဆွဲကြည့်ပါမယ်လျှက်စစ်နှစ်ခုပါ Q1 နဲ့ Q2 နဲ့ဒီလျှက်စစ်နှစ်ခုရဲ့ကြားတဲ့နေရာတနေရာမှာအမှတ်တမှတ်ရှိပါမယ်Q1 နဲ့ Q2 က two charges ပါနော်အဲ့တော့ဒီမှာရှိတဲ့အမှတ်ကလေးကဒီထဲမှာကြားထဲမှာတနေရာမှာရှိပါမယ်ဒါလေးကိုအမှတ်ကို P လို့ရေးပါမယ်အဲ့လိုရေးရင် Q1 ကနေ P မှာဖြစ်တဲ့ electric potential B1 ကိုရမှာဖြစ်ပါတယ်
Q2 ကပဲဒီ P မှာပဲပြန်ဖြစ်နေတဲ့ electric potential B2 ကိုလည်းရမှာဖြစ်ပါတယ်အဲ့တော့ဒီ B1 နဲ့ B2 နဲ့နှစ်ခုကိုပေါင်းပေးတာကို total electric potential လို့ခေါ်တာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီပုံလေးအတွက် total electric potential at the point due to two charges လို့ပြောတာဖြစ်ပါတယ်အခုဒီပုံလေးမှာကြည့်ရင် Q1 မှာမမှတ် PT အကွာအဝေးကို R1 ဒါလေးကို R1 လို့သတ်မှတ်ပါမယ်ထိုနည်းတူပဲ Q2 ကနေ PT အကွာအဝေးကိုတော့ R2 လို့သတ်မှတ်မှာဖြစ်ပါတယ်အဲ့တော့ဒီပုံလေးကိုရပြီဆိုရင်ဒီကနေပြီးတော့ potential total နှစ်ခုပေါင်းကိုရှာရမှာဖြစ်ပါတယ် Q1 မှာ P night ဖြစ်ပေါ်နေသော potential ကိုတွက်ပါမယ်အဲ့တော့ဒါတွေဟာ electric potential at the point in an electric field ဖြစ်ပါတယ်ဒါကြောင့်မလို့သူ့ကိုတွက်ဖို့အတွက်အသုံးပြုမဲ့ပုံစံနည်းကတော့ electric potential at a point in an electric field B is equal to kg by r ကိုသုံးပါမယ်အဲ့တော့ဒီပုံစံနည်းကိုသုံးတဲ့အခါမှာ Q1 ကနေ P မှာဖြစ်တဲ့ potential ကိုတွက်ဖို့အတွက် the electric potential at point P ပါပဲเนาะသူက due to charge Q1 ကြောင့်အမှတ် P မှာဖြစ်တဲ့ potential ကိုတွက်မယ်ဆိုရင်သူ့ကို B1 လို့ရေးပါမယ် B1 is equal to Q1 ကြောင့်လို့ပြောတဲ့ကြောင့် KQ1 ပါเนาะအကွာအဝေးဒီပုံမှာကြည့် R1 ရှိပါတယ်ဒါကြောင့်သူ့ကို electric potential at point P due to charge Q1 သည် B1 is equal to KQ1 by R1 မှာ K ကတော့ gain နေဖြစ်ပါတယ်အဲ့ဒါဆိုရင်နောက်ထပ် potential တစ်ခု Q2 ကြောင့်ဖြစ်တဲ့ potential ကိုတွက်မယ်ဆိုရင် electric potential at point P ပါပဲသို့တော့ due to charge Q2 ပါသူသည် B2 is equal to KQ2 by R2 ဖြစ်ပါလိမ့်မယ်အဲ့ဒါဆိုလို့ရှိရင်ဒါတွေကိုတစ်ခုစီရဲ့ဖြစ်ပေါ်နေတဲ့ potential တွေကိုရရှိပြီဆိုရင် total လို့ပြောရင်ဒီနှစ်ခုကိုပေါင်းယူပါပဲဒါကြောင့်မို့လို့ total electric potential at a point due to two charges Q1 and Q2 ပုံမှာကြည့်ရင်လျှက်စစ်နှစ်ခုက Q1 နဲ့ Q2 ပါဒီ Q1 Q2 နှစ်ခုကြောင့်အမှတ်မှာဖြစ်ပေါ်နေတဲ့စုစုပေါင်း electric potential ကိုလိုချင်တယ်ဆိုရင်ပေါင်းပေးရုံပဲရှိပါတယ်သူစီ B is equal to total potential က B ပါတစ်ခုစီရဲ့တန်ဖိုး B1 နဲ့နောက်တစ်ခုရဲ့တန်ဖိုး B2 တို့ကိုပေါင်းပေးရုံပဲရှိပါတယ်ဟုတ်ပြီအဲ့တော့ total electric potential ကိုတွက်ရင်ဒီအဆင့်အတိုင်းပဲတွက်မှာဖြစ်ပါတယ်အဲ့တော့သူ့မှာပေးထားချက်ဘာတွေရှိမလဲစဉ်းစားကြည့်ပါမယ်အဲ့တော့ဒီဟာတွေကတွက်ဖို့အတွက် B1 B2 သိရမှာဖြစ်ပါတယ် K တန်ဖိုးကတော့ကျောင်းသားများကိုယ့်အတူသိပြီးသားဖြစ်ရပါမယ် B1 ကိုတွက်ယူရရှိနိုင်ရန်အတွက် Q1 နဲ့ R1 နဲ့သိရပါမယ် B2 ကိုတွက်နိုင်ဖို့ကတော့ Q2 နဲ့ R2 နဲ့သိမှသာတွက်နိုင်မှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီ total potential at the point due to two charges နဲ့ပတ်သက်တဲ့ပုံစံကိုမေးခွန်းထုတ်တဲ့လူသည်ကျောင်းသားများတွက်ချက်နိုင်ရန် Q1 Q2 နဲ့ R1 R2 ကိုပေးထားမှာဖြစ်ပါတယ်သူတို့သည်ပေးထားချက်၄ခုရှိပါတယ်အဲ့ဒီ၄ခုကိုတွေ့အောင်ရှာပြီးတော့မှအခုလိုတစ်ခုချင်းတွက်ပြီးတော့ပေါင်းပေးလိုက်ရင်ပြီးပါပြီနောက်တစ်ခုမှတ်ရန်ကတော့စောစောကလည်းပြောခဲ့ပါတယ်ဒီ B is equal to KQ/R formula ကိုသုံးရင် B ဟာ scalar ဖြစ်နေလို့ Q မှာပါတဲ့လက္ခဏာများကိုထည့်သွင်းတွက်ချက်ရမယ်ဆိုတာပြောခဲ့ပြီးသားဖြစ်ပါတယ်ဒါလေးကိုအခုပြန်ပြောတာပါမှတ်ရန်အနေနဲ့က since the electric potential is a scalar quantity the signs of charges used must be included in calculation electric potential သည် scalar ဖြစ်သောကြောင့် Q တန်ဖိုးလျှက်စစ် Q များ၏လက္ခဏာများကိုထည့်သွင်းတွက်ချက်ရန်လိုသည်လို့ပြောတာဖြစ်ပါတယ်အခုဒါလေးကိုသိရင်သင်ရိုးစာအုပ်ကပေးထားတဲ့ total potential ပုံစံတွေတွေ့မှာပါအခုလျှက်စစ်နှစ်ခုကမှတ်တဲ့နေရာနဲ့ဖြစ်ပေါ်နေသော total potential အတွက်သင်ရိုးစာအုပ်မှာပါသောပုံစံများကိုတွက်ချက်ပြပါမယ်အဲ့တော့ဒါကြောင့်မို့လို့ဒီမှာ total electric potential at the point due to three charges နောက်တစ်မျိုးကတော့ပုံစံတွေမတွက်ခင်မှာနောက်တစ်ခုကြံပါသေးတယ်လျှက်စစ်၃ခုကြောင့်ဖြစ်ပေါ်တဲ့ total potential ပါအဲ့တော့ total potential at the point due to three charges လျှက်စစ်က၃ခုဖြစ်သွားပါပြီအဲ့တော့ဒီပုံစံတွေမှာသူကအခုလိုပုံလေးပေးပါတယ်အဲ့တော့ဒါလေးကစတူယန်လေးဖြစ်ရှင်လဲဖြစ်ပါမယ်မဖြစ်ရှင်လဲဒေါင်းမန်စတူယန်ဖြစ်ပါလိမ့်အဲ့လိုဖြစ်တာပြီးတော့သူ့မှာဒေါင်း၃ဒေါင်းမှာလျှက်စစ်၃ခုရှိပါလိမ့်မယ် Q1 Q2 Q3 လျှက်စစ်က၃ခုဆိုတော့အခုလို3 charges ပါအဲ့ဒါပြီးရင်ဒီမှာစတူယန်လေးမှာကျန်းနေတဲ့ဒေါင်းစုံသူခြံနေတဲ့ဒေါင်းကိုခြံမှာပေါ့အဲ့ဒီကျန်းနေတဲ့ဒေါင်းစုံကအမှတ်ပြီးထားပါလိမ့်အဲ့လိုထားပြီးတော့ဒီကနေမှ total potential တွက်တဲ့ဥစ္စာဖြစ်ပါတယ်အဲ့တော့ဒီနေရာမှာကြည့်မယ်ဆိုရင် Q1 မှာ PT กว่าဝေးသည်
R1 ဖြစ်ပါလိမ့်မယ် Q2 မှာ PT အကွာဝေးကတော့ R2 ပါဒီကွာဝေးလေးဖြစ်ပါတယ် Q3 ကနေ PT ကွာဝေးက R3 ပါအဲ့တော့ဒီဟာတွေကိုပေးထားရမှာဖြစ်ပါတယ်အဲ့တော့ဒီတန်ဖိုးတွေကိုပေးတဲ့အခါမှာသူကဒီ student သို့မဟုတ် student လေးရဲ့အနားနှစ်ဖက်တန်ဖိုးပဲပေးမှာဖြစ်ပါတယ်အဲ့လိုပေးလို့ရှိရင်ပုံမှာကြည့်ပါ R2 တန်ဖိုးကကျောင်းသားများက geometry ကိုသုံးပြီးတော့ကိုယ့်ဘာသာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီစတုဂံလေးကိုတစ်ချမ်းဖြတ်ကြည့်ရင် Dogman တရိဂံလေးဖြစ်ပါမယ် Dogman တရိဂံလေးဖြစ်သွားတဲ့အချိန်မှာ Pythagoras theorem ကိုအသုံးပြုပြီးတော့ Dogman ကအနာဖြစ်နေတဲ့ R2 တန်ဖိုးကိုတွက်ချက်ရန်လိုပါတယ်အဲ့တော့ဟုတ်ပြီအဲ့တော့ဒါတွေတွက်ဖို့အတွက်သူကအရင်ဆုံးသုံးမှာကတော့ဒီမှာအမှတ်တစ်ခုမှာဖြစ်တဲ့ potential ရဲ့ formula B is equal to K Q by R ပါပဲအဲ့ဒါပြီး Q1 ကြောင့်ဖြစ်တဲ့ potential ကိုသွားမယ်ဆိုရင် electric potential at point P due to Q1 ပုံမှာကြည့်ပါ Q1 ကြောင့်ဖြစ်တဲ့ကောင်စီ B1 ဖြစ်ပါလိမ့်မယ်အကွာအဝေးစီ R1 ဖြစ်ပါတယ်ဒါကြောင့်မလို့ B is equal to K Q1 by R1 ဖြစ်ပါလိမ့်အဲ့ဒါပြီးရင်နောက်တစ်ခု Q2 ကြောင့်ဖြစ်တဲ့ကောင် electric potential at point P due to Q2 ပါသူက B2 is equal to K Q2 by R2 ဖြစ်ပါလိမ့်မယ်တစ်ခုကြံပါသေးတယ် Q3 ပါသူ့ကို electric potential at point B due to Q3 ပါသူကတော့ B3 is equal to K Q3 by R3 ပါအဲ့တော့ဒီသုံးခုရရင် total လို့ပြောတဲ့အတွက်ကြောင့်ဒီ B1 B2 B3 သုံးခုပေါင်းပေးပြီးအဖြေရောက်ပါပြီအဲ့တော့ဒီဟာတွေကိုသုံးခုရဖို့အတွက်ဘာတွေလိုပါသလဲပုံစံနည်းကိုကြည့်ရင် B1 ကိုတွက်နိုင်အောင် Q1 R1 သိဖို့လိုပါတယ် B2 ကိုတွက်နိုင်အောင် Q2 R2 သိဖို့လိုပါတယ် B3 ကိုတွက်နိုင်ဖို့ကတော့ Q3 R3 သိမှဖြစ်ပါလိမ့်ဒါကြောင့်မို့လို့ဒီလျှက်စစ်၃ခုကြောင့်အမှတ်တနေရာမှာဖြစ်တဲ့ total potential ကိုတွက်မယ်ဆိုရင်ပေးထားချက်အနေနဲ့6ခုလိုပါလိမ့်မယ် Q1 Q2 Q3 R1 R2 R3 ဒါတွေကိုရပါမယ်ဒါတွေကိုသိရပြီဆိုလို့ရှိရင်အခုပြောထားတဲ့အတိုင်းတစ်ခုစီကိုတွက်ချက်ပြီးတဲ့အခါမှာစုစုပေါင်း potential ကိုတွက်ပါမယ် total electric potential at point B due to 3 charges Q1 Q2 and Q3 ဒီသုံးခုကနေအမှတ်မှာဖြစ်ပေါ်နေတဲ့စုစုပေါင်း potential B is equal to သုံးခုစလုံးပေါင်းပါမယ် B1 plus B2 plus B3 တို့ဖြစ်ပါတယ်အဲ့တော့ဒီမှာလည်းပဲဒီ formula သည် B ဟာ scalar ဖြစ်လို့ Q တွေရဲ့လက္ခဏာများကိုထည့်သွင်းပြီးတွက်ချက်ဖို့လိုပါတယ်ဒါကြောင့်မို့လို့ since the electric potential is a scalar quantity the signs of the charges Q's must be included အဲ့တော့ potential ဟာ scalar ဖြစ်တဲ့အတွက်ကြောင့် Q တန်ဖိုးများရဲ့လက္ခဏာများကိုထည့်သွင်းရန်တွက်ချက်ရန်လိုတယ်လို့ပြောတာဖြစ်ပါတယ်အခုဒါလေးတွေကိုသိပြီးရင်တော့စောစောကပြောခဲ့တဲ့အတိုင်း exercise ထဲကပုံစံများကိုတွက်ပါမယ်ပထမအမျိုးအစားဖြစ်တဲ့ total electric potential at the point due to two charges yes နှစ်ခုကြောင့်ဖြစ်တဲ့ total potential ကိုတွက်ပါမယ်သူ့အတွက်သင်ရိုးစာအုပ်မှာပထမအဦးဆုံးတွေ့ရမယ့်ပုံစံကတော့ example 3ပဲဖြစ်ပါတယ် example 3မှာ two point charges of plus 4.0 into 10 to the power minus 8 coulomb and minus 3.0 into 10 to the power minus 8 coulomb are 1 meter apart. Yes, နှစ်ခုရှိတယ်တစ်ခုက plus 4 into 10 to the power minus 8ပါနောက်တစ်ခုကတော့ minus 3 into 10 to the power minus 8 coulomb ဖြစ်ပါတယ်သူတို့နှစ်ခုစီအကွာအဝေး10 meter မှာရှိတယ်လို့ပြောပါတယ်ပြောပြီးတော့ number A find the electric potential at P midway between the two charges ထိုလျှက်စစ်နှစ်ခုရဲ့အလယ်တဲ့တဲ့မှာရှိတဲ့အမှတ် P မှာဖြစ်ပေါ်နေသော electric potential ကိုရှာပါလို့မေးတာပါ number B find the work done in bringing a charge plus 3.0 into 10 to the power minus 9 coulomb from infinity to P အဲ့ဒီအမှတ် P ကိုလျှက်စစ် plus 3.0 into 10 power minus 9 coulomb ရှိတဲ့လျှက်စစ်ကလေးကို infinity မှာသယ်ဆောင်လာရတွင်ပြုလုပ်ရမယ့်အလုပ်ကိုရှာပါလို့မေးတာဖြစ်ပါတယ်အခုဒီပု္ပ္ပစာလေးကိုတွက်ဖို့အတွက်ပေးထားချက်များကိုရှာပါမယ်ပေးထားချက်တွေကတော့ပထမအဆုံးပေးထားတာက plus 4.0 into 10 power minus 6 coulomb မှာသူသည်လျှက်စစ်ဖြစ်လို့သူ့ကိုအရင်တွေးလို့ Q1 နဲ့ရေးပါမယ်နောက်တစ်ခုကတော့ဒီမှာ
လျှက်စစ်ပါပဲ charge ပါပဲသူကတော့ဒုတိယတွေ့လို့ Q2 လို့ထားလိုက်ပါမယ်ဒါကြောင့် Q1 is equal to plus 4.0 into 10 to the power minus 6 coulomb Q2 is equal to minus 3.0 into 10 to the power minus 6 coulomb မှာပြီးရင်အကွာအဝေး R ကိုပေးပါတယ်သူကနှစ်ခုကြာအကွာအဝေးဖြစ်လို့ R ပဲဖြစ်ပါတယ် R equal to 1 meter ပါအဲ့တော့စောစောကပြောခဲ့ပြီးပါပြီလျှက်စစ်နှစ်ခုကြောင့်တွတ်တော်မယ်ဆိုရင်၄ခုရှိရမယ် Q1 Q2 ရှိမယ် R1 R2 ရှိမယ်လို့ပြောပါတယ်ဒီမှာ R တစ်ခုတည်းပဲဖြစ်နေပါတယ်အဲ့ဒါမို့ဆိုရင်ဘယ်လိုလုပ်သလဲဒါက chapter 7နဲ့ကကျောင်းသားများကိုသင်ကြားပြီးသားဖြစ်ပါတယ်အဲ့လိုဆိုရင်အမှတ်ဒီခလဲကောင်အမှတ်ဖြစ်လိမ့်မယ်ပြောထားပါတယ်ဒီပု္ပ္ပစာမှာလည်းပြောပါတယ် number A မှာကြည်ပါ midway လမ်းတစ်ဝက်မှာလို့ပြောပါတယ်ဒါကြောင့်သူ midway ဆိုတဲ့အချက်အရ R1 equal to R2 equal to ကအဲ့ဒီပေးထားတဲ့ R ရဲ့တစ်ဝက်နှစ်နဲ့စားတော့ 0.5 meter bracket ထဲက midway လို့ရေးပေးပါအဲ့ဒါဆိုလို့ရှိရင်ပေးထားချက်၄ခုစုံပါပြီ K တန်မိုးကတော့ထုံးစံအတိုင်း9 into 10 to the power 9ပဲဖြစ်ပါလိမ့်မယ်အဲ့တော့သူ့ကိုတွက်ဖို့အတွက်ရှေ့မှာလမ်းညွန်ပြောခဲ့တဲ့အတိုင်းပါပဲဘာလို့ K တန်မိုးလေးရေးပါမယ်ရေးပြီးရင် the electric potential at the point in an electric field သူက formula ရေဘူးက formula ကိုရေးတာဖြစ်ပါတယ် B is equal to kg by r ပါအဲ့ဒါပြီးတော့တွက်ပါမယ်ပုံစံမှာလျှက်စစ်နှစ်ခုရှိပါတယ် Q1 နဲ့ Q2 ပါဒါကြောင့်မို့လို့ electric potential at point B due to Q1 ပါသူက B1 is equal to K Q1 by R1 ပါအခုဒီနေရာမှာ K တန်ဖိုးသိပါတယ် Q1 တန်ဖိုးလည်းသိ R တန်ဖိုးလည်းပေးထား R1 လည်းပေးထားခြင်းမှာရှိနေပြီသူတို့အားလုံးကိုအစားသွင်းပြီးတွက်လိုက်ပါမယ်သူတို့အားလုံးကိုအစားသွင်းတဲ့အခါမှာ B ရဲ့နေရာမှာ Q ရဲ့နေရာမှာလက္ခဏာက positive ဖြစ်လို့အပေါင်းလက္ခဏာလေးပါထည့်သွင်းပြီးတွက်ပါမယ်သူ့ကိုရှင်းလိုက်တဲ့အခါမှာရရှိတဲ့တန်ဖိုးစီ plus 720 volt ဆိုတာရမှာဖြစ်ပါတယ်ဒါဆိုရင်တစ်ခုတော့ရပါပြီကြံသေးတာက Q2 ကြောင့်ဖြစ်တဲ့လျှက်စစ်ပါဒါကြောင့် Q2 ကြောင့်ဖြစ်တဲ့ potential ဖြစ်ပါတယ်ဒါကြောင့် electric potential at point B due to charge Q2 ပါအဲ့တော့ B2 is equal to K Q2 by R2 အဲ့တော့ Q2 တန်ဖိုး K တန်ဖိုး R2 တန်ဖိုးပေးထားချက်မှာအစားသွင်းပါမယ်အဲ့တော့ဒီနေရာမှာကြည့်ပါ Q2 သည် negative ဖြစ်နေပါတယ်ဒါကြောင့်အခုဒီမှာအစားသွင်းအနှုတ်လက္ခဏာပါထည့်တွေ့ရပါမယ်ဒါလေးမထည့်မိရင်တော့ဖြေရမှားမှာဖြစ်ပါတယ်ဒါကြောင့်မို့လို့ရှေ့မှာလည်းခောက်ခောက်ပြောခဲ့ပါတယ်ဒီ Q တန်ဖိုး B formula ကိုတွက်တဲ့အခါမှာလက္ခဏာထည့်ရမယ်ပြောတာဖြစ်ပါတယ်အခုလို့အနှုတ်တန်ဖိုးထည့်တွက်တဲ့အခါမှာရရှိတဲ့အဖြေသည် negative value ဖြစ်တဲ့ minus 540 volt ဆိုတာကိုရလာမှာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင် B1 နဲ့ B2 ကိုရပါပြီ total ကိုရှာမှာဖြစ်တဲ့နောက်တစ်ဆင့်အနေနဲ့ total electric potential at point due to two charges Q1 and Q2 B is equal to B1 plus B2 ပါအဲ့တော့ B1 တွက်ယူရရှိတဲ့တန်ဖိုး plus 720နဲ့ B2 တွက်ယူရရှိတဲ့တန်ဖိုး minus 540တို့ကိုအစားသွင်းတွက်တဲ့အခါမှာဒီအမှတ် P မှာဖြစ်နေတဲ့ total potential သည် positive value plus 180 volt ဆိုတာကိုရရှိလာပြီဖြစ်ပါတယ်ဒါဆိုရင်တော့ပု္ပ္ပစာကမေးတဲ့မေးခွန်းတစ်ခုတည်းကနံပါတ် A ပြီးပါပြီနံပါတ် B မေးပါတယ် B ကတော့ find the work done in bringing a charge လျှက်စစ်ကိုသယ်တဲ့အခါမှာလုပ်ရတဲ့အလုပ် W ကိုမေးတာပါဘယ်လျှက်စစ်ကိုသယ်တာလဲ plus 3.0 into 10 to the power minus 9 coulomb ရှိတဲ့လျှက်စစ်ကိုသယ်တာပါဘယ်ကနေသယ်မှာလဲ from infinity to P infinity အနန္တအကွာအဝေးမှာဒီပု္ပ္ပစာမှာပါတဲ့အမှတ် P ကိုသယ်မှာဖြစ်ပါတယ်အဲ့ဒါဆိုအမှတ် P ကဘယ်နေရာမှာလဲအမှတ် P ကခုနပြောတဲ့လျှက်စစ်စက်ကွင်းထဲမှာရှိတဲ့အမှတ်ဖြစ်ပါတယ်ဒါကြောင့်မို့လို့ဒီဟာသဲလာတဲ့လျှက်စစ်သည်သူသယ်မယ်ဆိုတဲ့လျှက်စစ်သည် charge in the field စက်ကွင်းထဲမှာရှိတဲ့လျှက်စစ်ဖြစ်ပါတယ်သူကစက်ကွင်းကိုဖြစ်ပေါ်စေသောလျှက်စစ်မဟုတ်ပါဘူးဒါကြောင့်မို့လို့ဒီပေးထားတဲ့ plus 3.0 into 10 to the power minus 9 coulomb ဆိုတဲ့လျှက်စစ်သည်သူက charge in the field ပြီးတော့သင်္ကေတ small q နဲ့ရေးရမှာဖြစ်ပါတယ်ဒါကြောင့် small q is equal to plus 3.0 into 10 to the power minus 9 coulomb မှာဘာဖြစ်လို့ဒါကစက်ကွင်းဖြစ်စေတဲ့လျှက်စစ်မဟုတ်ဘူးအမှတ် P ကိုရောက်လာမယ့်လျှက်စစ်ဖြစ်လို့ at point P လို့ရေးတာဖြစ်ပါတယ်မေးတာက work done W ပါအဲ့ဒါဆိုရင် W နဲ့ဒီ small q နဲ့ဆက်သွဲနေတဲ့ပုံစံနည်းဆက်ဆက်မှု relation ဘာရှိပါသလဲသူသည်
ဒီ chapter မှာစချင်းသင်ကြားခဲ့တဲ့ electric potential ရဲ့ definition formula B is equal to W divided by U ဖြစ်ပါတယ်သူ့ကိုသုံးမှာဖြစ်ပါတယ်သူ့ကိုသုံးတဲ့အခါမှာဒီမှာ B တန်ဖိုးစီဒီအမှတ် P မှာရှိတဲ့ potential number A ကတွေ့ယူရရှိတဲ့တန်ဖိုး plus 180 volt ကိုပြန်သုံးပါမယ်အဲ့တော့သုံးပြီးမဲ့ formula က B ညီမျှချင်း W by Q ဆိုတော့တွေ့ရမယ် work done W is equal to BQ ပါအဲ့တော့ဟုတ်ပြီအဲ့တော့ဒီမှာရှိတဲ့တန်ဖိုးကိုအစားသွင်းတော့မှဆိုလို့ရှိရင်ဒီ B တန်ဖိုးက180ပါ Q ကတော့စောစောကပြောသလိုပါပဲဒီမှာပေးထားတဲ့တန်ဖိုး plus 3.0 into 10 to the power minus 8ပါသူတို့ကိုအစားသွင်းတွက်မယ်ဆိုရင်ရရှိလာမယ်ကိန်းဂဏန်းတန်ဖိုးမှာ W ရဲ့ unit ဖြစ်တဲ့ watt ရဲ့ unit ဖြစ်တဲ့ joule ကိုရေးရမှာဖြစ်ပါတယ်ဒါကြောင့်ရရှိတဲ့အဖြေသည်540 into 10 to the power minus 9 joule ဆိုတဲ့အဖြေလေးကိုရရှိမှာဖြစ်ပါတယ်အခုဆက်လက်ပြီးတော့ exercise number 15သူကလည်း total potential နဲ့ပတ်သက်တဲ့ပုံစံဖြစ်ပါတယ်သူ့ကိုသွားပါမယ် two charges of plus 1.0 into 10 to the power minus 12 coulomb and minus 4.0 into 10 to the power minus 12 coulomb are 5.0 meter apart in air လေထဲမှာရှိတဲ့လျှပ်စစ်နှစ်ခုပါသူတို့ရဲ့အကွာအဝေးသည်5 meter ရှိတယ်လို့ပြောပါတယ် determine the electric field intensity and electric potential midway between them ဒီလျှပ်စစ်နှစ်ခုရဲ့ကြား midway အလဲကောင်မှာဖြစ်ပေါ်နေမဲ့ electric field intensity E နဲ့ electric potential B တို့ကိုတွက်ပေးပါလို့ပြောတာဖြစ်ပါတယ်အဲ့တော့သူ့ကိုတွက်ဖို့အတွက်တွေးထားချက်များကိုအရင်ရှာပါမယ်လျှပ်စစ်နှစ်ခုကိုတွေးပါတယ်အကွာအဝေးဆိုတာလည်းတွေးပါပြီးရင်အလဲကောင်မှာဆိုတာလည်းတွေးပါဒါကြောင့်ဒီတွေးရှိချက်တွေကနေပထမတွေးတာသည် U1 ဖြစ်ပါလိမ့်မယ်ဒုတိယတွေးတာသည်ဒီကောင်သည် U2 ပါပြီးရင်ဒီမှာရှိတဲ့ 5.0 ကအကွာအဝေးဖြစ်လို့ R ပဲဖြစ်ပါလိမ့်မယ်အဲ့တော့ဒီပုဒ်စာမှာ midway လို့ပြောထားတဲ့အတွက်ကြောင့် R1 equal to R2 equal to R by 2 equal to 0.5.0 ကို2နဲ့စားရင် 2.5 meter midway လို့ရေးပြီးမှဖြစ်ပါတယ်အဲ့ဒါဆိုရင်ပေးထားချက်များသုံးပါပြီ K တန်ဖိုးကတော့ဒီမှာ L လို့ပြောတဲ့အတွက်ကြောင့် standard value ဖြစ်တဲ့ K is equal to 1 by 4 by epsilon is equal to 9 into 10 to the power 9 newton meter square per coulomb square ကိုပဲသုံးပါမယ်အခုဒီပုဒ်စာမှာတွေ့ရမှာက electric field intensity လည်းတွေ့ရမှာဖြစ်ပါတယ် electric potential လည်းတွေ့ရမှာ electric field intensity ကတော့ chapter 7မှာဒါမှမဟုတ်ပုဒ်စာတွေအများကြီးတွေ့ခဲ့ပြီးသားဖြစ်လို့ဒီမှာတွေ့မပြတော့ပါဘူးဒီ chapter နဲ့သက်ဆိုင်တဲ့ electric potential ကိုပဲတွက်ပြပါမယ်အဲ့တော့သူ့ကိုတွက်ဖို့အတွက်ပုံစံနည်းဘာကိုသုံးပါတော့ electric potential at a point in an electric field စကွဲနေတွင်ရှိသောအမှတ်တနေရာ၌ဖြစ်ပေါ်နေသည့် electric potential ရဲ့ပုံစံနည်းဖြစ်တဲ့ B is equal to kg by r ကိုသုံးပါမယ်ဒီမှာလျှပ်စစ်ကနှစ်ခုပါဒါကြောင့်ပထမတစ်ခုအတွက် electric potential at point B due to charge Q1 B1 is equal to kg1 by r1 မှာအစားသွင်းပါမယ် Q နေရာမှာလက္ခဏာများထည့်ဖို့မမေ့ပါနဲ့ဒီမှာအပေါင်းဖြစ်လို့အပေါင်းတန်ဖိုးလေးထည့်တွက်ပါမယ်သူ့ကိုရှင်းရင် B1 သည်အပေါင်းတန်ဖိုး positive value plus 3.6 into 10 to the power minus 3 volt ဆိုတာကိုရလာမှာဖြစ်ပါတယ်နောက်တစ်ခု Q2 ကြောင့်ဖြစ်တဲ့ကောင် electric potential at point B due to Q2 ပါ B2 is equal to kQ2 by R2 ဖြစ်ပါလိမ့်မယ်ဒီမှာလည်းအစားသွင်းရင် Q နေရာမှာလက္ခဏာထည့်ဖို့မမေ့ပါနဲ့ဟုတ်ပြီအဲ့တော့အခုဒီမှာ total potential တွက်တဲ့ပုံစံရှေ့မှာလည်းတွက်ခဲ့ပြီပုံစံလေးကို view side ကြည့်စမ်းပါပေးထားချက်မှာ Q1 နဲ့ Q2 နဲ့ကိုတစ်ခုကပေါင်းဆိုတစ်ခုကနှုတ်ပေးတကယ်လို့သာလက္ခဏာထည့်မတွက်ရင်ဒီပုံစံလေးအဖြစ်မှားကိုမှားတော့လက္ခဏာထည့်ဖို့အရေးကြီးတယ်ဆိုတဲ့အချက်လေးကိုမှတ်မိစေခြင်းလို့သေသေးချာချာပြောတာဖြစ်ပါတယ်အဲ့တော့ဒီမှာလက္ခဏာထည့်တွက်တဲ့အခါမှာ B2 သည် negative charge ကနေဖြစ်ပေါ်တဲ့ potential ဖြစ်လို့ negative potential minus 14.4 into 10 to the power minus 3 volt ဆိုတာရလာပါပြီအဲ့ဒါဆိုနောက်ဆုံးအဆင့်အနေနဲ့ဒီအမှတ် P မှာ Q1 နဲ့ Q2 နှစ်ခုရဲ့ဖြစ်ပေါ်နေတဲ့ total potential ကိုတွက်မှာဖြစ်ပါတယ်ဒါကြောင့် total electric potential at a point due to two charges Q1 and Q2 B is equal to B1 plus B2 ပါအဲ့ဒီအချိန်မှာ B1 B2 များကိုအစားသွင်းပါမယ် B1 က positive ဖြစ်တော့လေ B2 က negative ပါအဲ့ဒါကြောင့်မလို့နောက်ဆုံးမှာရရှိလာမယ့်အဖြေသည်သူမှာ negative values ကပိုများနေတဲ့အတွက်ကြောင့်နောက်ဆုံးရရှိမဲ့ total potential သည် negative value ဖြစ်တဲ့
minus 10.8 into 10 to the power minus 3 volts ဆိုတဲ့အဖြေကိုရရှိမှာဖြစ်ပါတယ်အဲ့တော့ဒါဆိုလို့ရှိရင်တော့ဒီ total potential နဲ့ပုံစံများပြည့်စစ်နှစ်ခုအတွက်အခုဒီမှာပြီးသွားပါပြီအဲ့တော့နောက်တစ်ခုကတော့ပြည့်စစ်3ခုကနေဖြစ်ပေါ်တဲ့ total potential ကိုတွက်တဲ့ပုံစံပါဒီပုံစံကတပုတ်ထဲပဲရှိပါသင်ဥစ္စာအုပ်ထဲအဲ့တော့မိကုန်းတွေသွားကြည့်လည်းပဲဒီပုံစံမှာပဲဒါတပုတ်ကိုသိသိချာချာနားလည်ပြီးတွက်တဲ့ကျန်တဲ့ဟာတွေကဏန်းပြောင်းမယ်ဖြစ်ပါတယ်ချိန်ကုန်ခံတွက်เสียမလိုပါဘူးဒါကိုပဲသိသိချာချာနားလည်အောင်တွက်ရမှာဖြစ်ပါတယ်သူကတော့သင်ဥစ္စာအုပ်မှာပါတဲ့ exercise နံပါတ်19ဖြစ်ပါတယ်ဒါကြောင့် exercise 17က find the electric potential at point P in the diagram given below အောက်တွင်ပုံတွင်ပေါ်ပြထားသောအမှတ် P ၌ဖြစ်ပေါ်နေတဲ့ electric potential ကိုရှာပါ the values of Q is plus 5.0 into 10 to the power minus 9 coulomb ဒီပုံထဲမှာပါတဲ့ Q ဆိုတာက plus 5.0 into 10 power minus 9 coulomb လို့ပြောတာဖြစ်ပါတယ်အခုဒီမှာပုံလေးပေးထားပါတယ်သူ့မှာဒီအနားလေးတစ်ဖက်က10မီတာရှိတယ်လို့ပြောပါတယ်တောင်3000မှာ small q 3ရှိပါပြီးရင်ကြံတဲ့တောက်အမှတ် p မှာရှာပါဆိုအမှတ် p ကဒီအပေါ်တောက်မှာဒါလေးကဥစ္စာမှာပေးထားတဲ့ပုံလေးပဲဖြစ်ပါတယ်အဲ့တော့ဒီပုံလေးကမှတစ်ဆင့်ဒီအမှတ် p မှာရှိနေတဲ့ total potential ကိုရှားမှာဖြစ်ပါတယ်ပုံကိုကြည့်ပါပြည့်စစ်က3ခုဒီပြည့်စစ်3ခုသိမှဖြစ်မှာပြီးရင်ပြည့်စစ်3ခုဆိုတော့ p နဲ့အကွာအဝေးရလဲ r1 r2 r3 3ခုဖြစ်ပါလိမ့်မယ်အဲ့ဒီ r1 r2 r3 3ခုလည်းသိရပါလားသူတို့အားလုံးသိရင်ပြီးသွားပါဘူးဘာလို့လဲဆိုရင်ဒီကနေ b1 b2 b3 ရှာပြီးပေါင်းပြီးလိုက်ဖြေရတာပြီးသွားပြီအဲ့တော့ဒီဟာလေးသိဖို့အတွက်အရင်ဆုံးကြိုးစားပါမယ်အဲ့တော့ဒီပုံမှာကြည့်လို့ရှိရင်ဟောဒီကျူတွေကတူးနေတဲ့အတွက်ကြောင့်ကိုကခွဲခြားတွက်ချင်လို့ပုံလေးကိုပြန်ပြင်လိုက်ပါဒီကောင်လေးတွေကိုအခုကျူတွေအစားကျူ1ကျူ2ကျူ3ကိုရေးလိုက်ပါမယ်အဲ့တော့ဒီကနေကြည့်မယ်ဆိုလို့ရှိရင်ဒီပုံနဲ့ကြည့်မယ်ဆိုရင်ဟောဒီကျူ1ရောကျူ2ရောကျူ3ကကျူပဲဖြစ်နေတဲ့ကြောင့်သူတို့သုံးခုစလုံးရဲ့တန်ဖိုးသူ့ကိုရေးမယ်ဆိုရင်ကျူဒီကနေကြည့်မယ်ဆိုကျူ1ညီမျှခြင်းကျူ2ညီမျှခြင်းကျူ3ညီမျှခြင်း small q is equal to plus 5 into 10 to the power minus 9 coulomb ဒါပြထားချက်ကိုရေးတာဖြစ်ပါတယ်အဲ့ဒါပြီး r1 ဆိုတာက distance between q1 and p q1 နဲ့အမှတ် p တို့ကြားကွာဝေးပုံမှာကြည့်ရင်10 cm ဒီကွာဝေးလေးက r1 မှာဒါကြောင့်သူ့ကိုရေးမယ်ဆိုရင် r1 ညီမျှခြင်း10 cm သတိထားပါ unit က cm ဖြစ်နေပါတယ်သူ့ကိုမီတာပြောင်းအောင်မှာဖြစ်ပါတယ်1မီတာမှာ cm ပေါင်း100ရှိလို့နော်သူ့ကိုမီတာဖွဲ့ကျင်တော့ကြတော့100နဲ့စတနည်းပြောရင်10 to the power minus 2နဲ့ပြောင်းမှာဖြစ်ပါတယ်ဒါကြောင့်မို့လို့အဲ့လိုမြောက်လိုက်တဲ့အခါမှာ r1 သည်10 to the power minus 1 မီတာဆိုတဲ့တန်ဖိုးလေးရပါနောက်တစ်ခု r2 က q2 မှာပြီးလို့အကွာဝေးဒီကွာဝေးရဖြစ်ပါတယ်ဒီမှာပေးထားချက်ကလည်း10 cm ပဲဖြစ်နေလို့ r2 သည်စောစောအတိုင်းပါပဲ10 to the power minus 1 မီတာဆိုတာရမှာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင် sorry ဒါ r3 ပါ r2 ကိုကြည့်ပါမယ် r2 ကတော့ပုံမှန်ကြည့်ရင် q2 က bt ကွာဝေးဒါလေးဖြစ်ပါတယ်သူကြတော့တန်ဖိုးမပေးပါမပေးပေမဲ့ကျောင်းသားများတက်ကျွမ်းထားတဲ့သင်္ချာကိုအသုံးပြုပြီးတော့ရှားမှာဖြစ်ပါတယ်ဒီဟာလေးကဒေါင်းမန်တရိကန်လေးတစ်ခုရဲ့ဒေါင်းမန်ကန်အနာဖြစ်ပါတယ်ဒေါင်းမန်ကန်အနာရဲ့နှစ်ထပ်ကိန်းဒီဘေးနာများနှစ်ထပ်ကိန်းပေါင်းလိုက်နဲ့တူတယ်လို့ပြောထားပါတယ်ဒါကြောင့်မလို့ဒီမှာဒေါင်းမန်ကန်အနာဖြစ်တဲ့ r2 square သည်ဘေးနာများဖြစ်နေတဲ့ r1 square plus r3 square ပဲဖြစ်မှာဖြစ်ပါတယ်အဲ့ဒီကမှတစ်ဆင့်သူ့ရဲ့ကောင်ကိုတစ်ထပ်ကိန်းပြန်ရှာလိုက်မယ်ပြီးလို့ရှိရင် r1 နဲ့ r3 တန်ဖိုးများကိုထည့်သွင်းပြီးတွက်ပါမယ်တွက်ကြည့်ပါအဲ့လိုတွက်ရင် r2 တန်ဖိုးသည်နောက်ပိတ်ဆုံးဘယ်လောက်ရလာမလဲဆိုရင်သူက2 to the power half into 10 to the power minus 1 2 to the power half ဆိုတာ2ရဲ့နှစ်ထပ်ကိန်းရင်းသည်1.414ပါဒါကြောင့်မို့လို့ r2 is equal to 1.414 into 10 to the power minus 1 meter ဆိုတာရပါအဲ့လိုရရင်ပေးထားချက်တွေစုံသွားပြီဖြစ်ပါတယ်ကျူ3မှုသိပါပြီ Q1 Q2 Q3 R1 R2 R3 သိပါပြီအဲ့တော့ total ကိုတွက်ဖို့အတွက်ရေဘူးက general formula ဖြစ်တဲ့ဘယ်သူကိုအရင်ရေးမလဲသူက K is K တန်ဖိုးလေးတော့ရေးရအောင်ပါပေါ့ပြီးရင် general formula ဖြစ်တဲ့ electric potential at a point in an electric field
ဒီ formula ကိုရေးပါ B is equal to KQ by R ပြီးရင်ဒီပု္ပ္ပစာကပေးထားတဲ့ particular case တွေဖြစ်တဲ့တစ်ခုစီရဲ့တန်ဖိုးများကိုတွက်ဖို့အတွက်ပထမတစ်ခုက electric potential at point B due to charge Q1 B1 is equal to KQ1 by R1 မှာတန်ဖိုးများအားလုံးအစားသွင်းမှာ K က9 into 10 power 9မှာ Q1 က plus 5.0 into 10 to the power minus 9ပါ R1 က10 to the power minus 1ဒါလေးကိုရှင်းရလာမယ့်အဖြေသည် plus 450 volt ဒါလေးဟာ B1 ဖြစ်ပါတယ် Q1 ကြောင့် B မှာဖြစ်နေတဲ့ potential ပါအဲ့ဒါပြီးရင်တော့နောက်တစ်ခု Q2 ကြောင့်ဖြစ်တဲ့ potential B2 ကိုရှားမှာဖြစ်ပါတယ်ဒါကြောင့်မို့လို့ electric potential at B due to charge Q2 B2 is equal to K Q2 by R2 ပါအဲ့ဒီအချိန်မှာတန်ဖိုးများအားလုံးအစားသွင်းပါမယ်ဒီမှာလည်းပဲ R2 တန်ဖိုးကပြောင်းသွားပါပြီ 1.414 into 10 to the power minus 1မှာသူ့ကိုရှင်းတော့ရရှိလာမယ့်တန်ဖိုးသည် B2 is equal to plus 318.2 volt ဒါကိုရမှာဖြစ်ပါတယ်ဒါတွေရပြီးနောက်ဆုံးတစ်ခုကျန်တဲ့ Q3 ကြောင့်ဖြစ်တဲ့ potential ပါဒါကြောင့် electric potential at point B due to charge Q3 that is equal to B3 equal to K Q3 by R3 ပါ therefore နော်တို့အတွက်ကြောင့်ဒီထဲမှာ substitution လုပ်မယ်အစားထိုးမယ်ဆိုရင်တော့စောစောကတန်ဖိုးတွေအစားသွင်းပါမယ်ဒါသည် B1 တုန်းကတွက်ခဲ့တဲ့ကိန်းတန်းတန်ဖိုးများနဲ့အားလုံးတူးနေတဲ့အတွက်ကြောင့်သူ့ကိုအဲ့တုန်းကတန်ဖိုးအတိုင်းပဲ plus 450ကိုရမှာဖြစ်ပါတယ်အခုပြည့်စစ်3ခုကြောင့်အမှတ်ပြီးမှာဖြစ်နေတဲ့ potential 3ခုရပါပြီရရင် total potential ကိုရှာဖို့အတွက် total electric potential at point B due to charges Q1 Q2 and Q3 B is equal to B1 plus B2 plus B3 ပေါင်းရုံပါပဲတန်ဖိုးများတွက်ယူရရှိတဲ့တန်ဖိုးများအစားသွင်းပါမယ်သူတို့အားလုံးအစားသွင်းပြီးဒါလေးကိုပေါင်းလိုက်ရင်တော့အမှတ်ပြီးမှာပြည့်စစ်3ခုကြောင့်ဖြစ်တဲ့ potential သည် plus 1218.2 volt ဆိုတဲ့အဖြေကိုတွက်ယူရရှိမှာဖြစ်ပါတယ်အဲ့တော့ဒီကနေ့သင်ခန်းစာကတော့ဒီလောက်ပါပဲအဲ့တော့နောက်ရက်မှာဆက်ပြီးတော့မှာဖြစ်ပါတယ်ကျောင်းသားကျောင်းသူများအားလုံးကျန်းမာချမ်းသာကြပါစေ